ဒီလက်ချမှာကကျွန်တော်ဒီ user interface ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ ribbon နေနဲ့ပတ်သက်ပြီးတော့တခုပြောမယ်နော်။ဘာလဲဆိုတော့ကျွန်တော်တို့ဒီ ribbon တွေကဒီမှာကျွန်တော်တို့ software install လုပ်တော့အတိုင်းပုံမှန်မဟုတ်ပဲနဲ့ပုံစံတစ်မျိုးပြောင်းသွားမယ်ဆိုတော့error တစ်ခုခုတက်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတော့ပြောပြမယ်နော်။ကျွန်တော်တို့ဒီ 3D model sketch annotate inspect 2စသဖြင့်ပေါ့နော်။ဒီ area တစ်ခုချင်းစီကိုကျွန်တော် ribbon လို့ခေါ်ပါတယ်ဒီအုပ်စုတစ်ခုချင်းစီကို ribbon လို့ခေါ်ရပါနော်အလွယ်တကူကတော့ကျွန်တော်သူ group လိုက်ပဲပြောလိုက်တာပေါ့ဟိုသူရဲ့ပုံမှန် cover ကတော့ ribbon ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ ribbon တစ်ခုခုရဲ့လွတ်တဲ့နေရာတစ်ခုခုပေါ်မှာကျွန်တော်တို့ right click ထောက်လိုက်ပေါ့နော်ဒီဘက်ကနေ right click ထောက်လိုက်ရတယ်ဒါမှမဟုတ်တစ်ခုခုပေါ်မှာကျွန်တော်တို့ကြိုက်တဲ့နေရာ right click ထောက်လိုက် right click ထောက်ပြီးသွားရင်ကျွန်တော်ဒီမှာ ribbon appearance ဆိုတာရှိရအဲ့ထဲမှာဝင်လာရင်ကျွန်တော် normalNormal လက်ရှိကျွန်တော်တို့မြင်နေရတဲ့အခြေအနေပေါ့နော်အဲ့တော့ကျွန်တော် test off ကိုနှိပ်လိုက်ရင်သွားဒီ icon လေးတွေပဲပေါ့နော် ribbon icon လေးတွေပဲမြင်နေရမယ်သူနဲ့တွဲပြီးတော့ဖော်ပြထားတဲ့ဘယ် icon ကတော့ဘာကိုကိုစားပြုပါတယ်ဆိုရဲဟိုဟာလေးတွေကျွန်တော်တို့မပေါ်တော့ဘူးပေါ့နော်ဆိုပါတော့ကျွန်တော်တို့ဒီမှာ move ဒီတင်ငေတာလေးဆိုရင်ဒါဆိုရင် move command ဒီ e ဆိုရဲတင်ငေတာလေးဆိုရင် test commandဒီအဝိုင်းလေးဆိုရင်စာကဲ comment စာသဖြင့်ပေါ့နော် image ဆိုရင်ဒီမှာဒါလေးအဲ့လိုမျိုးတော့တွဲရဲ့ရှင်တွဲပြီးတော့ပြရဲပေါ့เนาะအဲ့တော့ဒါကကျွန်တော်ဒီ software ကိုတောင်းရင်တောင်းရင်လည်းနည်းနည်းကျွမ်းကျင်လာပြီဆိုရင်ဘယ် comment ကဘယ် icon ကဘာကိုဘယ်လိုအလုပ်လုပ်တယ်ဆိုတာသိလာပြီဆိုရင်တော့ပြဿနာမရှိဘူးကျွန်တော် test off လုပ်ထားလို့ရတယ်အဲလောလောဆယ်ခုမှကျွန်တော် beginner တွေအနေနဲ့စပြီးတော့သုံးမယ်ဆိုရင်ဒီ test နဲ့icon เนี่ยนะคู่ตรวจตาก็တော့ปูกองเลยวะนี่だแม้ดีอะคู่อ่ะ test off หลุดตาราก็เนี่ยတော့ตึกပြီးတော့ไม่อยู่တော့วะเนาะเออเราจะเราဒီมา right click ทับပြီးတော့နောက်တစ်ခုจะ small สรัสิแล้วถ้าส่วน icon ติ๊ดๆလေးတွေဖြစ်သွားไปเนาะ 3D model icon มาแล้วติ๊ดๆလေးတွေဖြစ်သွားไป sketch มาแล้ว icon ติ๊ดๆလေးဖြစ်သွားไปဒီလိုဒီ small icon လေးတွေတုံးနေအဖြစ်ကျွန်တော်တို့ဒီมาပုံဆွဲရတဲ့ drawing area တနည်းအဖြစ် walk in area ကဟိုကြက်ကြက်ပြက်ပြက်ဖြစ်သွားတဲ့အခါမှာကျွန်တော်တို့ drawing ဆွဲရတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်နေရာသိမ့်မယူတော့ပေါ့ဒီကောင်ကနောက်တစ်ခုက right clip ထောက်လိုက်မယ်နော် compass ကကြတော့ပို့ပြီးတော့သူကဟိုတလိုင်းညော့သွားတာပေါ့နော်သူကပုံမှန်အခြေအနေမှာဒီ small ဆိုတဲ့အခြေအနေမှာသူကနှစ်ထပ်ရှိရပေါ့နော်နှစ်လိုင်းပေါ့ဒီ icon ကကျွန်တော်နှစ်လိုင်းလောက်ထားတာအဲ့တော့သူ့ထပ်ပို့ပြီးတော့ compact ကဟိုပို့ပြီးတော့ဒီ walking area တနည်းအားဖြင့် drawing area ကိုကျွန်တော်ပို့ပြီးတော့ကျယ်ပြန့်သွားစေတယ်ပေါ့ဟုတ်ပြီနော်ကျယ်ပြန့်သွားစေတယ်ဆိုတော့ဒါဒီလိုလုံးလိုက်ခြင်းအပြင်တော့ icon တွေကပျောက်သွားတာတော့မဟုတ်ဘူးနော်ဒီသူ့နဲ့ icon တွေနဲ့တွဲရက်ဒီ ribbon လေးတွေနဲ့တွဲရက်ပါတဲ့စာတွေမပါတော့ဘူးဒီဟာလေးတွေကတီးသွားမယ်ဒါပေမဲ့ကျွန်တော်တို့ဒီဘဲicon ကဘာအလုပ်လုပ်တယ်ဆိုတော့ကျွန်တော်တို့သိထားရဲဆိုရင်အလုပ်လုပ်ရတယ်ဒီမှာ constraint နေဆိုရင်လည်းသူကနေရာကြုံသွားတယ်ပေါ့နော်အဲ့လိုပဲ modifying comment နေ drawing comment နေဆိုရင်လည်းနေရာကြုံသွားတယ်ဆိုတော့ဒါလေးနေတော့တုံးတာတော့ပို့တော့ကောင်းတာပေါ့နော်ဒါပေမဲ့လောဆယ်တော့ကျွန်တော်ဒီမှာ beginner တွေအတွက်အဆင်ပြေအောင်လို့ဒီ ribbon ကိုကျွန်တော် normal အတိုင်းပဲထားပြီးတော့ပြောပြပါမယ်နော်ဒီနောက်ပိုင်းကျွန်တော်တို့ဒီဒါတွေတဖြည်းဖြည်းရှင်းနှီးလာပြီဆိုတော့အချိန်ကြာပါပဲကျွန်တော်စွမ်းနာလို့ဒီ compass ပုံစံနဲ့ဒီ drawing area ကိုကြည်ကြပြတ်ပြတ်သုံးလို့ရအောင်လုပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်နောက်တစ်ခုက large icon ဒါကြတော့ icon အကြီးကြီးလို့ဖြစ်သွားတာပေါ့နော်တိတ်ပြီးတော့မမြင်အောင်ဆိုရင်တော့ large icon ထားတာတော့အကောင်းဆုံးပေါ့ဒါပေမဲ့ကျွန်တော်တို့ဒီ laptop နဲ့သုံးတဲ့လူတွေကတော့ဟိုကျွန်တော် recommend ပေးချင်တာကတော့ compass နဲ့ပဲသုံးနေကြပါတယ်ဒါမှကျွန်တော် drawing area ကိုကြည်ကြပြတ်ပြတ်သုံးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီမှာ panel တွေကိုအမှန်ကြီးချက်ထားရပါတော့ဒါတော့ကျွန်တော်အရှိကလက်ချာမှာပြောခဲ့ပြီးပါပြီ panel တွေကို sketch panel ဆိုရင် sketch panel မှာပါတော့ဒီမှာကျွန်တော် sketch ကပထမဆုံးအရှိမှာရှိတဲ့ 2D sketch တွေကို plain ရွေးပြီးတော့ဝင်တဲ့ဟာမပါတော့နော်အဲ့တော့အကုန်လုံးကျွန်တော်တို့လိုအပ်မှာဖြစ်တဲ့အတွက် panel တွေအကုန်လုံးကိုတော့အမှန်ကြီးချက်ထားပြီးပါဟုတ်ပြီနော်
So aku tengah nak arah di rebound ni betul biro, biar biar rapi terus terlalu bawa. Nah, jangan nombai hobe, jangan bawa lagi bawa. Okay, bi, udah agak jangan ni madu, erapi dah temiro, mesti masuk lo jangan dia rebound ngopelu customize lewa mesra, biar biar rapi bawa.